ကျွန်တော်ဇညုံးကိုမိုးနီခမ်းမန်းနေပြီးတော့ကိုအောင်ရဲလင်းကိုမန်းနေပြီးတော့ကိုပိုင်တကွန်ပြီးတော့ဟိုဟာကိုပွားတဲ့ကဇညုံးကိုမိုးနီရဲ့ပြီးတော့ကိုကျော်ထက်အောင်လည်းမှတ်ပါတယ်ဗျဒီနေ့မှလည်းရုပ်ရှင်ကားကောင်းနေတော်တော်များပါတဲ့အတွက်တော့ဒီနေ့ကတော့ပို့ပြီးတော့အရင်နှစ်တွေပို့ပြီးစိတ်လှုပ်ရှားရပါတယ်ဟုတ်ဒီပွဲကတော့ကျွန်တော်အကူကြီးစီနီယာအကူကြီးမားတယ်ကျွန်တော်အားပေးဖို့တက်တက်နဲ့တက်လာတာပါခင်ဗျာဒီနေ့ကတော့ရွှေဘိုးတိုက်ပုံပါကျွန်တော်ရွှေဘိုးတိုက်ပုံကနေကိုယ်တိုင်ဝယ်ပြီးတော့ကိုကြိုက်တဲ့အရာကိုကြိုက်တဲ့ပုံစံကိုကြိုက်တဲ့ခေါင်းပေါင်းကျွန်တော်ဝယ်ပြီးတော့တက်တာပါခင်ဗျဟုတ်ကဲ့ပါဒါမှမဟုတ်ဒီအရာကိုပေါက်တာရွေးလေးရတွေ့ပြီးပါအရာကတော့ကျွန်တော်ရွေးတာမဟုတ်ဘူးဗျအရာကတော့ဖုံးကြီးရွေးပြီးတာဖုံးကြီးဘယ်ဖုံးကြီးကျွန်တော်ဒီပုံရဒီရောင်လေးနဲ့တက်ဆိုပြီးတော့ဖုံးကြီးစကားနားထောင်ပြီးတော့ကျွန်တော်ဒီရောင်လေးနဲ့တက်တာပါကျွန်တော်နဲ့လည်း live ပဲမှာခေလို့ပါဗျလိုက်ရောလိုက်ရလားဗျဟုတ်ကဲ့လိုက်ပါတယ်ရှင်ဒီစစ်တူပါတယ်ခမန်းပေးရမယ်ဆိုရင်တော့ကျွန်တော်ကဇညုံးကိုမိုးနီခမန်းနေပြီးတော့ကိုအောင်ရဲလင်းကိုမန်းနေပြီးတော့ကိုပိုင်တကွန်ပြီးတော့ဟိုဟာကိုပွားတဲ့ဇညုံးကိုမိုးနီရဲ့ပြီးတော့ကိုကျော်ထက်အောင်လည်းမှတ်ပါတယ်ဗျဟုတ်ကဲ့မျိုးဟုတ်ပါတော့ကိုကဟာပေါ့ကိုပွားကားရဲ့မန်တာကိုကိုပါဝင်ထားရဲဆိုတော့ဒီတာမောင်လေးနှစ်ကပြောတော့ပြောပြပါမယ်ကျွန်တော်နှစ်ကတော့ကျွန်တော်ဒီနောက်ပိုင်းမှာတော့ရုပ်ရှင်ကားကြီးနှစ်ကားနဲ့ဇလန်းတွဲတွေဟိုကန်လန်းတာရှိတယ်ဗျအဲ့ဒါကြီးဆက်လုပ်ဖို့ရှိမယ်အဲ့ဒီတော့နောက်နှစ်မှာတော့ဒီအကယ်ဒမီစာရင်းဝင်နိုင်မယ့်ရုပ်ရှင်ကားကြီးတွေနှစ်ကားအဲ့နှစ်ကားလုံးကနှစ်ကားလောက်ပြည့်ဖို့များတယ်ဗျအဲ့ကြရင်တော့ကျွန်တော်မျှော်လင့်လို့ရပြီပေါ့ဒါမဲ့ဒီပွဲကတော့ကျွန်တော်အကူကြီးစီနီယာအကူကြီးမားတယ်ကျွန်တော်အားပေးဖို့တက်တက်နဲ့တက်လာတာပါခင်ဗျကိုနှစ်ကူတာမှန်တာမျိုးရှိတယ်ဒီနှစ်ထဲမှာဆိုတော့ဟိုကျွန်တော်တို့အကယ်ဒမီကမျှော်လင့်တာမျိုးတော့တိတ်မရဲသေးဘူးဗျဒါမဲ့အဲ့လိုစစ်အကယ်ဒမီစာရင်းဝင်နိုင်မဲ့ကားတွေကားကောင်းတွေဟို quality ရန်ကောင်းတဲ့ကားတွေမှာတော့ပါဝင်ခွင့်ရဖို့တော့ကျွန်တော်အကောင်းဆုံးစူးစမ်းပြီးတော့စိတ်ကောလူရောပြင်ဆင်နေပါတယ်ပြီးတော့အကယ်ဒမီရာချင်းမရချင်းနဲ့ကျွန်တော်အကောင်းဆုံးလုံနိုင်ခြင်းမလုံနိုင်ခြင်းကိုအခုအာယုံ focus အများဆုံးစိုက်ရမှာပါပြီးတော့ဒီပွဲကလည်းကျွန်တော်အကူတွေအမတွေကျွန်တော်ရုပ်ရှင်ကားတွေကပါတယ်အကူတွေမတွေလည်းဟိုအကယ်ဒမီနာမည်ထွက်နေတော့တော်တော်ရင်ခုန်မှုတော့ကောင်းပါသူတို့အစားကျွန်တော်တော့ရင်ခုန်ပါတယ်သူတို့ရခဲ့ရင်လည်းကျွန်တော်အရန်ဝမ်းသာမှာပါဗျဟုတ်ဒီတစ်ခေါက်ဒီပြီးတော့ဒီတစ်ခေါက်ဒီမှာလှုပ်တဲ့ပွဲကတော်တော်လေးကိုတတက်ရက်နဲ့လှလှပပတော့တွေ့တယ်ဗျာကျွန်တော်မကြုံဘူးတဲ့မူပြီးတော့မိုးလုံးလေးလုံးနဲ့အော်စကာဆုပေးပွဲပုံစံမျိုးလှုပ်ထားတဲ့အတွက်ဟိုပုံစံဒီဇိုင်းတွေစမ်းသစ်ပြီးတော့ဒီနှစ်မှာလေရုပ်ရှင်ကားကောင်းနေတော်တော်များပါတဲ့အတွက်ဒီနှစ်ကတော့ပို့ပြီးတော့အရင်နှစ်တွေတက်ပို့ပြီးစိတ်လှုပ်ရှားရပါတယ်ဟုတ်ကဲပါဒါဆိုလို့ရှင်မော်တာကဒါမောင်လို့ပေါ့အားပေးတဲ့ဒီကိုပါကားတဲ့ပြဿနာတွေရောဒါပေါ့ဒီအကယ်ဒမီပြီးခွင့်ချင်းပြတယ်လို့ဟုတ်တယ်ပြောပြပါအောင်နော်ပြဿနာတွေကိုပြောချင်တာကျွန်တော်မှပြဿနာအများကြီးတော့သိမရှိပါဘူးဒါမဲ့ကျွန်တော်ရုပ်ရှင်နဲ့တရုပ်ဆောင်မှုပိုင်းမှာအကောင်းဆုံးဖြစ်နိုင်အောင်ကျွန်တော်ကြိုးစားနေပါတယ်ပြဿနာတွေရလာအောင်လည်းကျွန်တော်ကြိုးစားနေပါတယ်ပြီးတော့ကျွန်တော်ရှေ့မှာလည်းရိုက်ထားတဲ့ရုပ်ရှင်ကားတွေယုံတင်ဖို့လည်းစောင့်နေပါတယ်ဗျအဲ့ဒါတွေပြီးရင်တော့ကျွန်တော်ဘယ်လိုအကောင်းဆုံးလုပ်ထားလဲဆောင့်ကြည့်ပေးပါဦးပြီးတော့ဒီကယ်ဒမီပေးပွဲတက်ရတဲ့လည်းတွက်လည်းကျွန်တော်ပြောပါတယ်ခေါ်ယူပါတယ်ဒီတော့ကျွန်တော်လည်းတစ်ချိန်ချိန်မှာအဆင်ပေါ်ကနေကျွန်တော်လည်းကျေးဇူးတင်ကြောင်းစကားတွေပြောနိုင်မယ်လို့ကျွန်တော်မျှော်လင့်ထားပါတယ်ဗျဟုတ်